ဆိုလို့ရှိရင်ကျွန်တော်ကထည့်ထားတဲ့ data တွေနဲ့ဒီ column တွေ row တွေရဲ့ width တွေ height တွေကိုကျွန်တော်တို့ဘယ်လိုချိန်ညှိရမလဲဆိုတာလေးကိုပြောပြပေးမှာပါဘယ်လိုချိန်ညှိမလဲဟုတ်ပြီအဲ့တော့ဟုတ်ပြီကျွန်တော်ပုံမှန်တိုင်းဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ့နော်select လုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ row ဆိုလို့ရှိရင် row ရဲ့ select column ဆိုလို့ရှိရင် column online select လုပ်ပြီးတော့ဒီလိုမျိုး width တွေတွားပြီးတော့ချိန်လို့ရတယ်ဒါပေမဲ့အဲ့ဒါတွေကတကယ်တမ်းကြာလာလို့ရှိရင်အချိန်အရန်ကြာတယ်အချိန်မကြာဘဲနဲ့မြန်ဆန်ဆန်ဘယ်လိုလုပ်မလဲပေါ့နော်ကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်တော့ဒီ home ဆိုတဲ့ tab ထဲကနေပြီးတော့ format ဆိုတဲ့ cell ဆိုတဲ့ group ထဲက format ဆိုတဲ့ဟာလေးကိုတွားပြီးတော့နှိပ်ပြီးတော့မှအဲ့ထဲမှာ auto row height တို့ auto column wipe တို့ရှိရပါတော့ width တို့ရှိရအဲ့ထဲမှာကျွန်တော်တို့ကအဲ့ shortcut ကိုကျွန်တော်ဘယ်လိုတွားမလဲ order h o a ဒါမှမဟုတ်လို့ရှိရင် order h o i ဆိုပြီးတော့တွားလို့ရတယ်เนาะအားလုံးပဲဆင်ပြေကြပါစေ